အိမ်ရောက်အိုက်ကြာနေလဲဒီလိုမျိုးဖြစ်တဲ့အတွက်ကြောင့်အိမ်စင်းတော့ဘယ်လိုဖြစ်တယ်လဲအိမ်ဆောက်အားတွေရဲ့ကုန်စည်ရုံးကြောင့်ဘယ်လိုမျိုးထိခိုက်နေပြီလဲဝဲသူအတွက်ဆောက်တင်တာဒါမှမဟုတ်အခုဝဲတင်တာလားရှေ့လျှောက်ဒီထပ်ပို့ပြီးတော့အိမ်စင်းတွေထိုးကျနိုင်လားဒါမှမဟုတ်အိမ်စင်းတွေတက်နေတာဆိုပြောမယ်အခုမှပထမဆုံးရအောင်ဆိုရင် channel ကို subscribe လုပ်တာပါ like လုပ်တာပါ share လုပ်တာပါ store share ရဲ့အိမ် channel စည်းကွယ်ရဲ့ cryptocurrency ရဲ့အောင်မြင်အကြောင်းကိုပြောပါတယ်နော် okay အိမ်စင်းတော့ကြာဇူလိုင်လမှာ 6% ကြာနော် housing market slide into recession ဖြစ်နေပြီ recession ဖြစ်တယ်ဘာပြောချက်ဆိုတော့ quarter နှစ်ခုအာ6လလောက်တောက်လျှောက်တောက်လျှောက်ကြာနေနော်အိမ်ရောင်းအားတွေကြာနေပြောတာအာဇူလိုင်လရှင်းတယ်မဆိုရော့နော်ဇူလိုင်လမှာ 6% ကြာနေတယ်ဟောနှုတ်ခနဲ့တနည်းနဲ့ရှင်းတယ်မဆိုရော့နော်2021ဇူလိုင်လလရှင်းတယ်မဆိုရော့ 20% ကြာနေပါတယ်တဲ့အာ economy ကပြောရမယ်ဆိုရော့ real in housing recession ဖြစ်နေပါလို့အိမ်စောက်လုံးတွေတမားတွေကအိမ်မစောက်တော့ဘူးလို့နော်အိမ်စောက်တော့ပြောတာပြောရမယ်ဆိုရော့ဒီလိုမျိုးဟိုအိမ်ရောက်အားတွေကြာနေအိမ်ဆောက်လို့တမားတွေဘာကြောင့်မဆောက်တော့လဲဆိုတော့အိမ်ရောက်အားတွေကြာမှာ哦တိရတဲ့ကြောင့်တပေးဖြည်းဖြည်းရှော့နေတာเนาะဖြည်းဖြည်းရှော့အဲ့တော့ဘယ်လိုမျိုး impact ဖြစ်နေအိမ်ကရောက်နေဝယ်တယ်ဆိုတာ demand supply ဆိုတာရှိနှစ်ခုเนาะအိမ်စင်းတက်တယ်ဆိုတာလားဝယ်လဲလူရများရမယ်အိမ်ဈေးကောင်မှာရှိနေအိမ်ရတယ်နေရမယ်အဲ့ဒါဆိုအိမ်စင်းတက်တယ်เนาะဝယ်လဲလူနေရမယ်ဈေးကောင်မှာရှိရဲ့အိမ်များလာမယ်ဆိုရင်အိမ်စေးကြမယ်ဒါပေမဲ့အိမ်စေးကကြမကြဆိုမကျိန်းတယ်ဆိုတော့ဘယ်လိုမျိုးအခြေအနေမျိုးမှာလဲဆိုတော့နော်ဝယ်တဲ့လူရယ်ဝယ်နေဝါလိမ့်မယ်အိမ်ဆောက်လို့ရယ်နေဝါမယ်ဆိုရင် supply ရောနေတယ် demand ရောနေဝါမယ်ဆိုရင်အိမ်စေးကတဲ့တဲ့နဲ့ကြရကြတယ်အဲ့တော့ဆက်ပြီးကြည့်ကြအောင်နော်ပြောတော့ကြည့်တော့ဘာထူးလဲဆိုတော့အိမ်ဝယ်တဲ့လူရယ် cancellation လုပ်လို့ရမ်းများနေတာဘဲပြင်းနေနေတယ်နော် cancellation လုပ်လဲ mortgage rate ကအများကြီးတို့ကြောင့် cancellation နှစ်မျိုးဖြစ်နေတယ်တစ်မျိုးကအာ contract လုပ်ထားတယ်နော်အိမ်ကိုစစ်စစ်တယ်စစ်စစ်အိမ်မကြိုက်ဘူးအဲ့မျိုး cancellation လုပ်တယ်အဲ့ဒါရှားပါတယ်အဓိကပြောရရင်အိမ်ကဟိုထင်းတော့မဟုတ်ဘူးဈေးကကြီးနေတယ်အာ negotiate လုပ်မရဘူး cancellation လုပ်တယ်များတော့ပြဘလို့ဖြစ်တယ်ဆိုရင် mortgage rate တက်လာတဲ့ကြောင့်နော်ကိုကစောက်အိမ်စကြည့်ရော mortgage rate ကအာ 4% ပဲနော်အိမ်နဲ့ဝယ်ဖို့လို့5%အော်ဒါရံပြောတယ်အေးနင်ခုနတိတ်အန်တန်အိမ်ဝယ်လို့မရတော့ဘူးဘာဖြစ်လို့ဆိုတော့အတိုးတော့အရင်က 4% အခု 5% တက်သွားကြတယ်နင်ဝင်ဝင်ကအဲ့လောက်ဒီမှာရှိတော့မရှိတော့ကြောင့်အကျွေးရတယ်များလာရှိတယ်ဝင်ဝင်လည်းဟော debt to income ratio ကနော်မလုံလောက်တော့အဲ့ဒီတော့ကြအိမ်ဝယ်မရတော့အဲ့လိုမျိုးဆိုရင် cancellation ပုံပြတာအဓိကအလားပါနော် home buyer cancellation rate ဆက် double since april april လာရှိနေမှဆိုရင်ဟိုအဲ့တည်းတော့ဝင်လာ cancel လုပ်ရတယ်ပိုပြီးများလာပါပြီတဲ့เนาะအာပြောရမဆိုရင်လက်ရှိအိမ်အဟောင်းဝယ်ဆိုရင်6,300စာချုပ်ရှုပ်ထားတာပြက်စီးသွားပါလေ cancel လုပ်တော့လေ 60% home ပြောရမဆိုအဲ့ဒါ 60% စုစုပေါင်းเนาะပြောရမဆိုဇူလိုင်လတည်းမှာအာအိမ်တရာရှိရဆိုရင်16အိမ်ကမဝယ်ဖြစ်တော့မဖြစ်တော့ဘူးအာ graphic အနေနဲ့ပြော cancellation ဇူလိုင်2021မှာဆို 12.5% ပဲအဲ့တော့ဇူလိုင်2022အများကြီးတက်လာ 60% တော့ 3.5% တက်လာဆိုစီရဘယ်ဒီမှာကြီး rate တွေဘယ်လောက်ပုံများလဲဆိုရင် cancellation 2020 April မှာ 16.5% ဘာကြောင့်လဲဆိုတော့ယောဂဖြစ်တဲ့အတွက် cancellation လုပ်ကြလေသူရဲ့သူရဲ့ inventory ရဝယ်ဖို့ကြောက်ပါဟာယောဂဖြစ်တော့ရအလုံးပြုတ်ဘယ်လိုလုပ်မလဲအဲ့တော့ cancellation လုပ်လိုက်တယ်နော်ပြီးပါရင်အော်အိမ်ရောင်းမလို့မရောင်းချင်တော့ဟာဟုတ်ကဲ့အခုအော်ယောဂဖြစ်လာပြီယောဂဖြစ်လာတာဘယ်သူမှအိမ်ပေးမဝင်ကြတော့ဘူးမဝင်ကြတော့ဆိုတော့ဆိုပြီးတော့အဲ့လိုမျိုးဟိုရောင်းလည်းလူရောဝဲလူရောအမှတန့်သွားအာခုံးတက်သွားနောက်ပတ်တစ်ပြေးပြန်ကြအခုပြန်တက်လာ 17.6 ဆိုဒီရာထဲကပုံများနေတယ်နော်ဟိုယောဂဖြစ်တဲ့အချိန်ကကန်ဆယ်လုပ်ရတာပုံများနေလူရ mortgage မတက်နိုင်တဲ့အတွက်ကြောင့်အဓိကအများစုကနော်အာ 17.6% အဲ့ကြောင့်ဆရာအမြဲပြောတာဝဲပဲဆိုရင်တလုံးမပိုင်သေးဘူးဆိုရင်မဆောက်ပါနဲ့မဆောက်ပါနဲ့နော်မဆောက်ပါနဲ့ပြောမယ်အဲ့တော့ဒီဗီဒီယိုလေးအဆုံးပါလားအဲ့ပြောတဲ့ဟာကအာမန်ဒီနာဒါမှမဟုတ်အချင်းနေပြောင်းမလာတာဆက်ပြီးပြောမယ်အာအရင်ကပြောခဲ့ဘူးလေအာအတိုးတို့တက်လာမဆောင်တော့ဘူးဆိုတော့ကိုယ့်ရဲ့အတိုးတို့တက်လာလေကိုဟိုမှာနှစ်သိန်းတိုင်အိမ်ဝယ်ချင်အောင်မှတော့ကိုယ်ဝင်ဝင်နေဆိုမလောက်လောက်ဆိုနှစ်သိန်းတိုင်အိမ်အောင်ဝယ်ဝင်ဖြစ်တော့အဓိကအတိုးတို့ကြောင့်အတိုးတို့တက်လာရင်အာပြီးတော့ဘယ်မြို့တွေများလဲဘယ်ပြည်နယ်များလဲဆိုတော့တက်ဆက်ဆာများဆိုတော့ဇူလိုင်လ2020ဒီမှာအာပြီးတော့ Southwest 25% California 23% Northwest 19%
number nine ပါ 30% Florida တို့ South East Southern California တို့နည်းတယ် National average က 18% ပါအရင်နေ့က share မဆိုတော့ cancellation ပို့ပြီးအများကြီးများလာပြီเนาะကျွန်တော်ကြည့်ဘယ်အကုန် compare လုပ်လို့ပို့ပြီးများလာပြီဒီနှစ်ကကြီးတာမဆိုဘူး Okay cancellation Yep cancellation လုပ်ခဲ့ခါကြရင်ရောင်းလိုက်တော့ပို့ပြီးနေတာလာဘာလို့ဆိုတော့သူအချိန်ကုန်အောင်အဝယ်တို့ကoption fees ကိုဝင်တယ် option fee ကအိမ်ပေါ်မူတည်ပြီးတော့200 300နေပြီးတော့တော့800 900တော့ရှိမယ်အိမ်စည်းတော့မူတည်ပြီးတော့တော့အဲ့ဒါဘယ်တော့မှမရှိဘူးရောက်တဲ့သူကအချိန်ကုန်တယ်တလားတော့အဲနှစ်ပတ်ဖြစ်ဖြစ်ဘာဖြစ်ဖြစ်အိမ်စည်းကောပေါ်ပြန်တင်ပြန်တင်ဆိုနောက်ထပ်ဝယ်တို့ရလဲဟိုစဉ်းစားမယ်ဘာကြောင့်ဖြစ်သွားလဲအိမ်မကောင်းတာအဲ့လိုစဉ်းစားပြီးပို့ပြီးပို့ခက်တယ်ရောက်တဲ့သူတော့ဒီနေမနဲ့ကွဲတော့ပေါ့divorce လို့ဆို divorce ကိုယောက်ျားလေးပို့ခံစားအဲကြောင့်ယောက်ျားလေးမိမယူဆိုရင်တတိထားပါပြောเนาะ main career ယောက်ျားနောက်တဲ့ရှာဖို့လွယ်တယ်ဘာလို့ဆိုယောက်ျားလေးက main မှာနောက်ယောက်ရှာဖို့စားနည်းနည်းပို့ခက်เนาะပြောရမဆိုအဲ okay ဆက်ပြီးတော့ကြည့်ရရောင်းတဲ့လူတော့ခက်တယ် value တွေ cancel လုပ်ကြတယ်ပြီး housing market ဈေးကွက်တွေကဘယ်လောက်ထိဆိုးနေပြီလဲသူကပြောတာ multi year collapse เนาะပြောဆိုနှစ်ပေါင်းများစွာတော့ရှော့ကြနိုင်နေတဲ့เนาะတောင်းဆိုတဲ့ဘေးဒီပါမစ်ဘေးဒီပါမစ်ဆိုင်ဟိုအိမ်ဆောင်မလို့အိမ်သိဆောင်မလို့ပါမစ်တောင်းရတယ်ပါမစ်ရတယ်ဇူလာရှင်းရှင်းရမယ်ဆို 1.3% ကျပါတယ်ဧပြီလဆို 1.8% ကျနိုင်တဲ့သူပြောချင်တယ်ဗျ housing ဟာပြောရမဆိုရင်နှစ်ပေါင်းများစွာအစိုးဆုံးအခြေအနေရောက်မဆိုရင်တတိပါစကျနိုင်တယ်เนาะပြီးပါရင်အိမ်ဈေးနှုန်းကဘယ်လောက်ကျနိုင်လဲ 10 to 15% ကျနိုင်ပြောတယ်တော့သူခမန်းတာကတော့ moderate ပူပယ်ပဲပူပယ်ပဲပြောတော့ပူပယ်ဆိုတာ single digit single ဆို maybe 5% 6% 7% ပြောတာတော့ကြာမယ်ဆိုတော့ပြောတာဈေးကြာမှာမပြောဒါပေမဲ့ဒီမှာဆိုရင်တော်တော်အချင်းနေစိုးရမှာဆိုရင် 30% ကြာနိုင်တယ်ရောင်းအားကြာနိုင်တယ်ကြာတဲ့ပြေလို့အိမ်စင်းလုံးက 10% 50% ကြာနိုင်ပါတယ်လို့ပြောပါတယ်အဲ့ရဟုတ်ပါတနာဆက်ပြီးကြည့်ကြအောင်ဟေးဒီကောင်မေးစာပြောတယ်ဈေးကြတဲ့ဟာတွေကဘာမှအောက်ဆုံးတိမရောက်သေးဘူးဒီကပူကြနိုင်ပြောတယ်အဲမှန်တော့ဗောဒါဆရာသဘောတူရဲ့အေးစင်းလို့ရနည်းနည်းဘောကြနိုင်တဲ့အချင်းဒီဘလောက်ဆိုးတော့မသိဘူးအတိုးတော့ဘလောက်တက်တော့မသိဘူးတော့ကြနိုင်ပါလေဒါပေမဲ့ကောင်းတဲ့တည်တူကပါရောင်းတဲ့လူတွေကောင်းတဲ့တည်ပါလေဆိုရင် home depot မှာရောင်းအားရင်တက်တယ်ရောင်းအားတက်တယ်အိမ်ကရောင်းဝယ်လို့ရှိနေတယ်ရှိပြီးတော့အိမ်အတိတ်ပြောင်းလို့ဆိုရင်ပြင်ဆင်ရအောင်ရှိရယ်နော်ပြီးတော့ home depot ကနေပြီး construction ပစ္စည်းရရောင်းတယ်အဲ့ဒါအကုန်ရှိရယ်ဆိုကြHome Depot ကောင်းတဲ့အတွက်ကြောင့်ဈေးကောင်းတဲ့ကြောင့် housing market ကကောင်းနေလို့ပဲတဲ့ပြောပြောဒါတခုတတိထားမှာ Home Depot ကဝယ်လက်တူနေပါလေဒါပေမဲ့တယောက်ကြီးဝယ်လို့အားလာပုံများတယ်အဲကြောင့်ဝင်ပုံများတယ်ဒါပေမဲ့ဝယ်လက်တူ customer နေပါလေသူတော့အဲ့ဒါတတိထားမယ်နောက်တဲ့တတိတခုကပါတယ်တော့ဝယ်တူတွေစိုးရင်စရာတတိတခုရောင်းတဲ့တူတွေကြိုက်စရာတတိတခုပါလေဆိုတော့ Home Building for sharply in asCost increase ဈေးနှုန်းတက်လာတဲ့ကြောင့်ဇူလိုင်လမှာအိမ်ဆောင်လုပ်လေးရကျသွားတယ်။ဘယ်လောက်ကျသွား 9.6% ကျသွား။ Inflation ဖြစ်တဲ့ကြောင့်เนาะပြီးတော့ mortgage rate အများကြီးကြောင့်အိမ်ဆောင်တဲ့ဟာကျသွား။စဉ်းစားကြည့်ဝယ်လို့အားကျတယ်။ဆောက်လုပ်ရအားကျတယ်ဆိုရင်ဘယ်ဟာကျတာများရပုံမူတည်ပြီးတော့အိမ်ဈေးကကွာသွားတယ်။เนาะဆောက်လုပ်ရကအရင်ပူကျမှာမဆိုရင်ဝယ်လို့အားအဲ့လိုမကြောက်နေဘူးဆိုရင်အင်ဂျင်တော့ဆက်တက်နေမှာပဲเนาะအဲ့ကြောင့်ရက်ခက်တယ်ပြောစီးပွားရေးပညာလား economics က supply and demand အကုန်တည်ရဟဲ့နောက်တစ်ခု new construction ကြတယ် July supply တွေနေပါပြီတဲ့เนาะကြာသွားတော့ကြောက်ဒီပါဆိုကြည့်ကြံဆိုရင်တစ်နှစ်ခွဲတော့မှာအ ਨੇ စုဖြစ်သွားတယ်เนาะအိမ်ဆောက်တဲ့ဟာပြောမှာဆိုရင် 9.6% ကြာ building permit စာလဲ 1.3% ကြာပါလဲ permit တွေလျှောက်လာနေပါတယ်အိမ်ဆောက်တဲ့ဟာလေးဟာလည်း 9.6%ပဲကြပါလေအေးဈေးကွက်ပေါ်ရှိတာလေ single family ဆိုတပ်ပေါ်မှာပတ်စကြပါလေ construction backlog ပုံပြများလာများလာ 5% เนาะဒါစောက်လို့တွေမပြီးတဲ့ဟာတွေပြော backlog ဆို 5% ကျွန်တော်ပြောတာလေတခြားဘာတွေများထူကြဆက်ကြည့်အောင်ရောက် July လောက်ပါကြပါလေအရင်ကဒီမှာဆိုရင်တော်တော် April မှာဆိုကြတယ်ရောက် April မှာကြပါကြတော့ယောဂဖြစ်လဲဆိုတော့အဲဆောက်လို့ဒီသမားရဲ့အဲရက်ထားလိုက်ရုပ်တဲ့ရက်ထားဝဲလူရက်တဲ့လို့ကြောက်ရက်ထားလည်းနဲ့အခုကြောင့်ဈေးကြီးတဲ့ကြောင့်ရက်ထားတာဈေးတပိများလာပြီများလာပြီပြီးတော့ပါမဲ့ကြနေပါလေဟေးအဲဆောက်ရဲ့အဲ new construction ဆိုတာနှစ်မျိုးရှိနေတယ်ပထမတစ်မျိုးကဝဲမဆောက်တဲ့အိမ်နဲ့မဝဲခင်ဆောက်ထားရင်ဒ
你要你个家属啊，那么我可以上他一点家了。反正说，为了是上网没的，那都麻烦，好的嘛。啊，为了的上了里面，那边我把酒杯上他们说身上了嘛。OK， 就那晚高真都这边面那边，哦，那么家高真都家务事，哎呦，然后上了哈，那上了没？然后上了没的，高真都家里上没，都不老是家家上门怎么地的，高真都不老是家门怎么地的，然后啊，不要都弄不老在家怎么地的，哎呀，都弄有的家话围路阿面那边，而且嘛上楼那看见，哎是呀，得欧嘛呗，哦，哎呀，因为那女的做，身边都多看着，哎哎就不要，啊。这样的表示，哎，侬往摸呀，就是说，都弄的，等等的也是要，问他嘞，把叫人说，啊，我话撇了叫，边 refinance 边弄呀，问别话就是，啊，都弄咩嘛，啊，都弄内话开始，边没有，哎，边 refinance 边弄，那 refinance 边弄是这样边得到啊，第一个，侬不如也无业绩，不是明显微微一样高了是要，人家少一少了，那微微一样高了，哎呀，你他妈哪年都报价嘞，然后表价那年下来不对的，然后阿拉没有说赢。人家少了，不是人家写的，不是写的，表达咯，不是我们写的，就他们说要，我们奶奶说要，都弄得来的，我骗他的，都弄来加不起吧嘞 ，inflation 加的时候，都弄就会变加大了，喏，哎呀，你先嘛咯，谁让你的表达说，少我们啦，没少我们表达说，啊 ，neutral 吧，因为我说要，哎，不白的说要，啊，明明为了他表达，或者习惯人家表达呗，啊，为了要嘞，没为了没要，为了我无敌的。我要我的高楼建的呀，我的高楼建的呀，哎呀，没来等你啦，没谁等你时候，他车子可能不堵哦，啊，上不来，明明东楼呀，高建的哎，对的时候，明明回来，喏，还有单边建时候，对哦，今天单边建，谁管你的单边建时候，不给不楼呀吧嘞，蛮多些考考呀吧嘞，另一个 description 嘛，根本不要，对哦对哦，而且你们堵的都叫，啊，单边搞完嘞，谁要到底有就比的嘛，见面面表堂一样，哎呀，过好顺便吃吧。啊，我有什么钱没抢的，有做 information 不录下来，啊，只要本面的表现上，啊，内容 description 嘛，各方面是吧嘞？另外，对那得钱，以前没九十六，包括说，以前没九十六也考了，包括奖金比较嘛，因为说不比较啊，高嘞，谁的也没，不如别人也高嘛，说对面，比如谁都十单里面，喏，比如三九三那一万，六单里面说，哦，过不了，哦，打击也不不抢是不呀？然后说以前没九十六，对那得嘛，对面有过年，过年不生也没，雷电的因为来说，哦，到那头也没，喏，过不行，比如过哎过那因为么说嘞，幺零六过到那头边喏。你哋嘅因素，我不麻痹啊！哎呦，得他吧，来先有他，得他们他们讲嘞，嗰边嘅话冇点用咯啊！那 US 嘛，你嘅就是都有嘛嘞啊！得其他嘅嘛，你嘅就是都有呀咯。但系 US 来先就 US 嘛，你嘅就嘛 US US 来先呀里面，第二咯，今年你啊，今年你啊嘛都有呀嘞 ，blue sea boy blue 啥么嘞？那 blue where do blue 啥么 ？customer blue 啥 ？client blue 啥么嘞？那我自自家都是 blue 表嘛，我高点那边是呀啊，退休。laser 要啊，带 laser 哦，推送 laser 嘛，把嘞，以前没做到嘛，谁也没有，哎呦，三六千，漏了吧？你那 description 恐怕嘛比他们，加点 YouTube video 啊，到嘞，喏，你那个伢嘞，前两天 store 写订单咯，以前没订单都有伢吧嘞，啊，我 see you in the next video， bye。